အားလုံးပဲမြင်ပါလားကျွန်တော်တို့ online MBA နဲ့ကြိုဆိုပါရစေ။ Okay ပါကျွန်တော်တို့ထပ်ပြီးဆွေးနွေးသွားခြင်းတဲ့အကြောင်းအရာကတော့ဒီကျွန်တော် leadership ထဲမှာပါတယ်နောက်ထပ် chapter တစ်ခုဖြစ်တဲ့ chapter 9 leading change ဆိုတဲ့အခန်းလေးကိုကျွန်တော်တို့ထပ်ပြီးဆွေးနွေးသွားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ leading change ဆိုတဲ့သဘောတရားကတော့ကျွန်တော်ကဒီ leadership မှာလည်းအရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေပေါ့လေ။ပြောချင်တာကတော့ကျွန်တော်တို့ယနေ့ခေတ်မှာကျွန်တော်ပြောင်းလဲမှုတွေရမ်းမြန်ဆန်နေတယ်။ဒီပြောင်းလဲမှုတွေကြားထဲမှာ leader ရဲ့အခန်းကဏ္ဍအရေးကြီးတာ။ကိုယ့်ရဲ့ပြောင်းလဲမှုကြီးကိုတကယ်ကိုထိရောက်တဲ့ပြောင်းလဲမှုတစ်ခုဖြစ်ဖို့အတွက်ကျွန်တော်တို့ကဒီပြောင်းလဲမှုကြီးကိုဘယ်လိုဥဆောင်မှုတွေပေးမလဲပြောင်းလဲမှုတစ်ခုလုပ်မယ်ဆိုရင်ဥဆောင်မှုနဲ့ပတ်သက်ပြီးဘာတွေတည်ထောင်ဖို့လိုအပ်တယ်လဲဆိုတဲ့အကြောင်းအရာကိုဒီအခန်းမှာဆွေးနွေးသွားမှာပဲဖြစ်ပါတယ်။အဲဒါကျွန်တော်လေ့လာကြည့်ရအောင်ပါ။အဲတော့ကျွန်တော်တို့ဒီအခန်းမှာကျွန်တော်တို့အဓိကသိရမယ်ဒီရွယ်ချက်ဒီမှန်ချက်လေးတွေဒီအခန်းမှာကျွန်တော်တို့အားကြောင့်တင်ရတာလဲဒီအခန်းကိုဆိုတော့လေအဲကြည့်ရအောင်မယ်။နံပါတ်1ကတော့ကျွန်တော်တို့ဗာလဲဆိုတော့ 4 for change နော်ကျွန်တော်တို့ကပြောင်းလဲမှုတစ်ခုကျွန်တော်တို့ကဖြစ်လာဖို့အတွက်ဘာတွေကဖိအားပေးနေတာလဲဘာတွေကတွန်းအားပေးနေတာလဲပြီးရင်နောက်တစ်ခုက throw culture in change နော်ကျွန်တော်ကပြောင်းလဲမှုနဲ့ပတ်သက်တဲ့ culture ရဲ့အခန်းကဏ္ဍဒီကဘာတွေလဲဆိုတာကျွန်တော်သတ်မှတ်နိုင်ဖို့အတွက်ရပြီးရင်နောက်တစ်ခုက change အမျိုးအစားတွေဘယ်နှခုရှိတယ်လဲဆိုတဲ့ဟာတွေရဲ့ပြီး change process တွေအကြောင်းရပြီးရင်နောက်တစ်ခုကပါတယ်လဲဆိုတော့ resistant to change ပေါ့နော်ပြောင်းလဲမှုတစ်ခုလုပ်ပြီးဆိုရင်ကျွန်တော်အမြဲတမ်း resistant နော်ကျွန်တော်ဗာလဲဆိုတော့ခုခံမှုတွေကျွန်တော်တို့တွေ့ရနိုင်တယ်နော်ခုခံမှုဆိုတဲ့သဘောတရားကတော့ဒီပြောင်းလဲမှုကိုလက်မခံတော့ပေါ့ဗျာဒါတွေကျွန်တော်တို့တွေ့ရနိုင်တယ်ဆိုရင်ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးရင်နောက်တစ်ခုကဗာလဲဆိုတော့ဒီပြောင်းလဲမှုတစ်ခုကိုကျွန်တော်တို့ကဘယ်လိုလေ့လုပ်မလဲဆိုတဲ့အချက်တွေပေါ့လေနံပါတ်1ကတော့ creativity and innovation အကြောင်းတွေပြီးရင် organization ရဲ့ culture ပြောင်းလဲမှုအနေအထားတွေပြီးရင် vision explanatory leadership တွေနော် creating leading learning organization ဆိုတဲ့အကြောင်းအရာတွေကိုဒီခန်းမှာအဓိကထားပြီးဆွေးနွေးသွားမှာဖြစ်ပါတယ်နော် okay ပြန်ပြီးနေ့ချုပ်ပြောမယ်ဆိုရင်တော့ဒီခန်းမှာဆွေးနွေးသွားမှာကတော့ change ဆိုတာဘာလဲပြောင်းလဲဖို့အတွက်ဘာတွေက force ပေးနေတာလဲ change တစ်ခုလုပ်မယ်ဆို process တွေနဲ့လုပ်မှာလဲဒါတွေကိုအဓိကထားတော့မှာဖြစ်တယ်ပေါ့နော်အဲ့တော့ question လေးနဲ့ကျွန်တော်စကြည့်အောင်နော်ဒါတော့အမြဲတမ်းကျွန်တော်တို့ leadership မှာအရင်က question လေးတစ်ခုမြင်ပါတယ်ပေါ့လေ change it hard နော် change ဆိုတာရန်ကိုခက်ခဲတယ် and most people will resist is လူတိုင်းကလည်းပြောင်းလဲမှုကိုအမြဲတမ်း resist လုပ်တယ်ခုခံတယ်လက်မခံကြဘူးပေါ့ပြောင်းလဲမှုကိုဒါကြောင့်မလို့ leader တွေက simply push change through or should it take time introduce time slowly and give follower time to adjust ဒါကြောင့်မလို့ကျွန်တော်တို့က leader တွေက push change ပြောင်းလဲမှုကိုဖြစ်လာဖို့အတွက်ဘယ်လိုဖိအားတွေပေးမလဲဘယ်လိုတွန်းအားတွေပေးမလဲ should it take time အချိန်ယူသင့်သလားပြီးရင်နောက်တစ်ခုက introduce things slowly နော်ဒေချာစနစ်ကြ introduce နော်ကျွန်တော်စနစ်ကြပေါ့လေဖြည်းဖြည်းချင်းကျွန်တော်တို့သွားမလား follower တွေရဲ့အချိန်တွေကိုပြန်ပြီး adjustment လုပ်မလားဆိုပြီးတော့ပြောဒီကပြောချင်တာကတော့ chain တစ်ခုဆိုတော့ခက်ခဲဒီ chain ကိုလူတိုင်းလာတဲ့ system ဒါကြောင့်မို့ကျွန်တော် leader တွေအနေနဲ့ဒီ chain လုပ်ဖို့အတွက်ဘယ်လို post ပေးမလဲဖိအားဘယ်လိုပေးမလဲဘယ်လိုတွန်းအားတွေပေးမလဲအချိန်ယူဖို့လိုအပ်လားဖြည်းဖြည်းချင်းကျွန်တော်တို့က chain သွားမလားနော် follower တွေအချိန်နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ adjustment လုပ်မလားဆိုတဲ့အားကိုဆွေးနွေးသွားတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးနောက်ဆုံးမှာတွေ့ရဲ့ဖြည့်ချင်းချက်လေးကျွန်တော်တွေ့ရမယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်လေ့လာကြည့်ရအောင်အဲ့တော့ change လို့ကျွန်တော်တို့ပြောပြီးဆိုတာ ਨੇ အများကြီးမကြည့်ပါနဲ့ကျွန်တော်နိုင်ငံကိုပဲကြည့်ပါအရင်တော့ကျွန်တော်နိုင်ငံဘာနဲ့သွားလဲကျွန်တော်တို့ဒီစစ်အုပ်ချုပ်ရေးရန်များနဲ့ကျွန်တော်သွားတယ်အုပ်ချုပ်မှုစနစ်ကစစ်အုပ်ချုပ်နေမှုနဲ့ကျွန်တော်သွားတဲ့အချိန်မှာကျွန်တော်တို့ဘာဖြစ်ဖို့လိုအပ်လာလဲဆိုတော့လုပ်ငန်းရဲ့ဖွံ့ဖြိုးတိုးတက်မှုတွေနောက်ကျလာတယ် sorry နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေနောက်ကျလာတယ်ဒီမြောက်နိုင်ငံနဲ့ရင်မမထားနိုင်တော့ဘူးဒီချိန်မှာကျွန်တော်ပြောင်းလဲဖို့လိုအပ်လာတယ်ဆိုတော့လူတွေကသိလာတယ်ဒါကြောင့်မို့ကျွန်တော်တို့2008မှာဖွဲ့စည်းပုံအခြေခံဥပဒေပြင်ပြီးတော့ရေးဆွဲပြီးတော့2010မှာကျွန်တော်ရွေးကောက်ပွဲလုပ်လိုက်တယ်ဒီသဘောတရားပြောချင်တာကကျွန်တော်ပြောင်းလဲဖို့အတွက်ကျွန်တော်လိုအပ်လာပြီဘာတွေကလိုအပ်လာတာလဲကျွန်တော်နိုင်ငံကြီးကိုပြောချင်တဲ့ဒီပြောင်းလဲမှုတစ်ခုဖြစ်သွားအောင်ဒီကျွန်တော်ပြောနားဖောက်ပေါ့ဗျာနိုင်ငံတော်ရေးချမ်းသာမှုရေးကောင်စီလက်ထက်ကနေပြီးတော့ကျွန်တော်တို့ခုနပြောတဲ့ဒီဒီမိုကရေစီနိုင်ငံကြီးကိုကျွန်တော်တို့ထူထောင်တယ်ပြောင်းလဲတယ်ဒီပြောင်းလဲမှုဆိုကျွန်တော်ဘာကြောင့်ပြောင်းလဲသူ့ကို force ပေးနေတဲ့အချက်တွေကျွန်တော်တို့ရှိနေတယ်ဘာတွေက force ပေးနေလဲခုနကစီးပွားရေးခန်းကဏ္ဍလူမှုရေးခန်းကဏ္ဍကျန်းမာရေးခန်းကဏ္ဍမိပညာအခန်းကဏ္ဍခန္ဓာပေါင်းစုံကနေသူ့ကိုဖိအားပေးနေတာဒါကျွန်တော်နိုင်ငံနဲ့အခြေပြီးပြောပြတာပေါ့လေဘယ်လိုဖိအားပေးတဲ့အချိန်မှာကျွန်တော်မပြောင်းလဲဘူးဒီအုပ်ချုပ်ရေးရန်ရာစနစ်ကြီးကိုကျွန်တော်တို့သွားမယ်ဒီမိုကရေစီကိုမသွားဘူးဆိုရင်ကျွန်တော်နိုင်ငံက
သူများနိုင်ငံနဲ့ရှင်လိုက်အရန်ကိုဖွံ့ဖြိုးမှုနှိမ်ကြနေတဲ့နိုင်ငံတစ်ခုဖြစ်နေမယ်ဆိုတော့ကျွန်တော်တို့ခေါင်းဆောင်တွေကသိလာတယ်ဒါကြောင့်မလို့ကျွန်တော်တို့ကပြောင်းလဲမှုတစ်ခုကိုစပြီးလှုပ်ဆောင်တယ်ဒီသဘောတရားပဲကျွန်တော်တို့လုပ်ငန်းတိုင်းအဖွဲ့အစည်းတိုင်းမှာကျွန်တော်ပြောင်းလဲဖို့လိုအပ်လာတယ်နိုင်ငံရေးနဲ့မကြည့်ဘဲနဲ့ကျွန်တော်စီးပွားရေးနဲ့ကြည့်မယ်ကျွန်တော်မြန်မာနိုင်ငံကလုပ်ငန်းတွေဒါနှုန်းတော်များများကဘာလို့ကြလဲမိယုပ္ပလာလုပ်ငန်းတွေရှိတယ် traditional organization တွေရှိတယ်ဒါပေမဲ့ကျွန်တော်တို့ကအခုကနိုင်ငံကဘာကြီးက globalization ဖြစ်လာတယ်နော်ပွင့်လင်းမြင်သာမှုတွေဖြစ်လာတယ်ကဘာကြီးကရွာကြီးတရားလိုဖြစ်လာတယ် communication network တွေအရင်ကောင်းလာတယ်ကောင်းလာတဲ့အချိန်မှာကျွန်တော်တို့ရဲ့မိယုပ္ပလာလုပ်ငန်းတွေနော် traditional လုပ်ငန်းတွေကိုကျွန်တော်တို့ကပြောင်းလဲမှုမလုပ်ဘူးဆိုရင်ကျွန်တော်တို့လုပ်ငန်းတွေအနေနဲ့ကျွန်တော်နိုင်ငံတွင်းမှာရှိတဲ့လုပ်ငန်းတွေအနေနဲ့ဘာဖြစ်လာမလဲသူများနိုင်ငံကလုပ်ငန်းတွေနဲ့ရှင်ဘလို့မှရှင်ပြိုင်နိုင်မှာမဟုတ်ဘူးဆိုတာကျွန်တော်တို့သိလာတယ်ဒါကြောင့်မလို့ပဲကျွန်တော်နိုင်ငံထဲမှာရှိတဲ့လုပ်ငန်းတွေကလည်းပြောင်းလဲမှုကိုလုပ်ဖို့အတွက်ကျွန်တော်စပြီးတော့အခုဆိုရင်လှုပ်ဆောင်နေကြပြီပေါ့ဗျာအဲ့ဒါလှုပ်ဆောင်နေကြပြီဆိုတော့ကျွန်တော်တို့ကဒီပြောင်းလဲမှုတွေကိုဘာကြောင့်လှုပ်ဆောင်ရသလဲဆိုတာကိုကျွန်တော်တို့ဖို့ပေးနေတဲ့အချက်လေးကိုကျွန်တော်လေ့လာကြည့်မယ်ဆိုရင်ကျွန်တော်တို့ပုံလေးနဲ့လေ့လာကြည့်လို့ရပါတယ်စာမျက်နှာ300တက်မှာကျွန်တော်တို့ရှိပါတယ်နော်300တက်မှာရှိတဲ့ပုံလေးကိုကျွန်တော်လေ့လာကြည့်မယ်ဆိုရင် force for change organization ကိုကျွန်တော်တို့ကဖိအားပေးနေတယ်ပြောင်းလဲဖို့အတွက်ဖိအားပေးနေတဲ့အချက်နော်ကျွန်တော် organization ကိုပြောင်းလဲပြီးနံပါတ်1က external နဲ့ internal နှစ်ခုရှိရတယ် external လို့ခေါ်တဲ့ကျွန်တော်တို့ strategic planning မှာလည်းကျွန်တော်ဆွေးနွေးခဲ့ပြီးရှိပါလိမ့်မယ် external မှာရှိတဲ့ forces တွေလုပ်ငန်းရဲ့ပြင်ပမှာလုပ်ငန်းတွင်းမှာမဟုတ်ဘူးလုပ်ငန်းရဲ့ပြင်ပမှာရှိနေတဲ့ forces တွေကတော့နိုင်ငံရဲ့စီးပွားရေးနဲ့နိုင်ငံရေး policy တွေ economics and politics နော်စီးပွားရေးနဲ့နိုင်ငံရေး policy တွေမူဝါဒတွေပြီး culture နော်ကျွန်တော် culture and social နော်လူမှုရေးဆိုင်ရာကိစ္စရပ်တွေ demographic လို့ခေါ်တဲ့နိုင်ငံရဲ့လူရင်းနဲ့ဆိုင်တဲ့ကိစ္စရပ်တွေ industry နော်လုပ်ငန်းနော်နိုင်ငံထဲမှာရှိတဲ့လုပ်ငန်းစုတွေရဲ့နော်ကျွန်တော်တို့ဘာလဲဆိုတော့ပြောင်းလဲမှုတွေပြီးနောက်ကလုပ်ငန်း industry လို့ပြောရင်ကျွန်တော်ဘာအောင်ပြင်းမြင်လို့ရလဲဆို competitor ပြင်းမြင်လိုက်ပါနော်ပြိုင်ဘက်တွေရှိနေတဲ့ပြိုင်ဘက်တွေရဲ့ PR တွေ technology နည်းပညာဖွံ့ဖြိုးတိုးတက်မှုတွေရဲ့ PR တွေဒါတွေကကျွန်တော်လုပ်ငန်းတွေကိုပြောင်းလဲဖို့တင့်ပြီလို့ကျွန်တော်ကလာပြီးတော့ PR ပေးနေတာရှိတယ်ဒါ external forces တွေနောက်တစ်ခု internal forces တွေလုပ်ငန်းတွေမှာရှိတဲ့ forces တွေကဘာလဲဆိုတော့ low performance လုပ်ငန်းထဲမှာရှိတဲ့ process တွေကတက်အောင်နေပြီဝန်ထမ်းတွေကအရေးချင်းတွေတိုးတက်မလာတော့ဘူးဆိုရင်ကျွန်တော်လုပ်ငန်းရဲ့ performance တွေကျဆင်းလာပြီဆိုတာကပြောင်းလဲဖို့အတွက်လိုအပ်နေပြီဆိုတော့ထောက်ပြနေတာဖြစ်တယ်ပြီးနောက်တစ်ခုက new leadership ခေါင်းဆောင်မှုအသစ်တွေเนาะခေါင်းဆောင်မှုနဲ့ပတ်သက်တဲ့ concept တွေเนาะကျွန်တော်တို့ဘယ်လိုမလဲခေါင်းဆောင်မှုဆိုင်ရာသဘောတရားတွေเนาะနေဟာမတွေဒါတွေကိုကျွန်တော်တို့ကလိုအပ်လာပြီပြီးရင် low satisfaction customer တွေရဲ့စိတ်ချမ်းသာမှုဝန်ထမ်းတွေရဲ့စိတ်ချမ်းသာမှုတွေကျဆင်းလာပြီဆိုတာတွေပြီးရင်နောက်ထပ်သွားမဲ့ရည်မှန်းချက်ပန်းနိုင်အသစ်တွေပြီးရင်လုပ်ငန်းတွေမှာဖြစ်ပေါ်နေတဲ့ conflict တွေဒါတွေအားလုံးကကျွန်တော်တို့လုပ်ငန်းတွေကိုပြောင်းလဲချိန်တန်ပြီလို့ကျွန်တော်တို့က force ပေးနေတာပဲဖြစ်ပါတယ်ဒါတွေကိုကျွန်တော်တို့ကသိထားမှဘာကြောင့်ပြောင်းလဲရတာလဲဆိုတော့ကျွန်တော်နားလည်မှာဖြစ်တယ်ဒါကတော့အဖွဲ့အစည်းနဲ့ပြောတာ individual လူတစ်ယောက်ချင်းစီမှာကျွန်တော်ပြောင်းလဲဖို့မလိုအပ်ဘူးလားလိုအပ်တာပေါ့ကျွန်တော်တို့ရင်ခေတ်ကကျွန်တော်တို့မြန်မာလူငယ်နိုင်ငံမှာဆိုရင်ကျွန်တော်မြန်မာလူငယ်တွေနေနဲ့ဘွဲတစ်ခုရထားပြီဆိုရင်အလုပ်ကံခွင့်လန်းတွေအများကြီးရနိုင်တယ်ဒါပေမဲ့ကျွန်တော်ယနေ့ခေတ်မှာရသေးလားမရတော့ဘူးကျွန်တော်တို့ဘွဲတစ်ခုလည်းကျွန်တော်မရတဲ့အချိန်မှာကျွန်တော်တို့ဖိအားပေးနေတယ်နောက်ထပ်ဘွဲတွေထပ်ယူဖို့အတွက် diploma တွေတားကြီးထပ်ယူဖို့အတွက်ဘာသာစကားတွေထပ်သင်ယူဖို့အတွက်နည်းပညာနဲ့ပတ်သက်ပြီးတော့ computer skill တွေတက်ဖို့အတွက်ဒီ website တွေတက်ဖို့အတွက် internet နဲ့ပတ်သက်တဲ့ software တွေနားနဲ့အသုံးတက်ဖို့အတွက်ဒါတွေကျွန်တော်တို့ကပြင်လာပြီလေကျွန်တော်တို့ဖိအားပေးနေပြီအဲ့ချိန်မှာငါတို့ကဒါတွေမလိုအပ်ပါဘူးကွာငါတို့ကဒီတိုင်းပဲသွားနေမယ်ရအောင်နော်မရဘူးကျွန်တော်ကြံခဲ့မှာပဲဒါကြောင့်မို့ကျွန်တော်တို့ကပြောင်းလဲမှုဆိုတာဖိအားပေးတဲ့အချက်တွေရှိတယ်ဒီဖိအားပေးနေတဲ့အချက်တွေကိုကျွန်တော်သိမှကျွန်တော်ဘာတွေပြောင်းလဲရမလဲဆိုတာကိုကျွန်တော်ကောင်းကောင်းသိနိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က chain တစ်ခုဖြစ်ပြီဆိုရင်ကျွန်တော် chain နဲ့ culture အမြဲတွဲရရှိတယ်ဘာကြောင့်ကျွန်တော်ရှိနေတာလဲလူတိုင်းမှာကကျွန်တော် chain ကိုလက်ခံလားလက်မခံဘူးကျွန်တော်တို့လူတိုင်းမှာရှိတယ်ပြောင်းလဲမှုတစ်ခုလုံးတော့မယ်ဆိုရင်လက်မခံနိုင်တဲ့ culture ကြီးကလူတိုင်းမှာရှိနေတယ်ဒီ culture တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကလေ့လာကြည့်မယ်ဆိုရင်နံပါတ်1ကျွန်တော်တို့ပါတယ်ပြောင်းလဲမှုတစ်ခုလုပ်ပြီဆိုရင်ကျွန်တော်တို့က ambiguity မသေးချာမှုတွေဆိုတာကျွန်တော်အမြဲကြုံရတယ်ဒီလိုမသေးချာမှုတွေကြုံနိုင်မှုကိုကျွန်တော်သိခံနိုင်ရဲ့လားခုခံနိုင်ရဲ့လားเนาะကိုပြောချင်တာကတော့ဒဏ်ခံနိုင်ရဲ့လားဒါတွေကိုကျွန်တော်တို့သိဖို့လိုပါတယ်
ပြောင်းလဲမှုတစ်ခုလုပ်ပြီးဆိုတာ ਨੇ လူတွေကကြောက်တယ်။ဘာကြောင့်ကြောက်တာလဲ။သူတို့မှာဒီဘယ်လိုပြောမလဲမရေရာမှုတွေကိုကြောက်တယ်။ဒိုင်းလောက်လိုက်မယ်။ဟာမဖြစ်နိုင်မသေးကြပါဘူး။ဒီမှာစစ်မပြေနိုင်ပါဘူးဆိုတော့မရေရာမှုတွေသူတို့ကြောက်တယ်။ဒီမခံနိုင်ဘူးနော်။ဒီမခံနိုင်တဲ့ခဏကမဖြစ်နိုင်ဘူးဆိုတာကြောင့်တွေးရအောင်။ဒါကြောင့်မို့ကျွန်တော်တို့က high tolerance ပေါ့လေကျွန်တော်ဒီကမှုရှိတဲ့လူတွေဒီပြောင်းလဲမှုကြီးကိုလက်ခံတဲ့လူတွေကဒီပြောင်းလဲမှုအတွက်အခွင့်အရေးကောင်းကိုကျွန်တော်မြင်ရမှာပြောချင်တာကတော့ကျွန်တော်တို့ဒီပြောင်းလဲမှုကြီးကျွန်တော် risk စွန့်စားမှုလို့ကျွန်တော်မမြင်နဲ့ပြောချင်တာလွယ်ပြောမယ်ဆိုရင်တော့ဥပမာဗျာကျွန်တော်တို့ကorganization တစ်ခုကို traditional organization ကနေပြီးတော့ကျွန်တော်တို့ modernize ပေါ့လေခင်ဗျာ organization တစ်ခုကျွန်တော်ပြောင်းလဲတယ်အမှကျွန်တော်တို့ဘာတွေသုံးလဲခုနကနိပညာတွေ software တွေကျွန်တော်သုံးတယ်ဟာဒီ software ကြီးသုံးလိုက်ရင်ငါတို့စီးနေများမှားသွားပြီလားငါတို့ရဲ့လုပ်ငန်း process ကြီးတွေများအောက်သွားပြီလားငါတို့ရဲ့ power တွေငါတို့ရဲ့ရှိနေတဲ့ငါတို့ပုံမှာငါတို့ရထားတဲ့လုပ်ပိုင်ခွင့်တွေကိုရောချသွားပြီလားဆိုတဲ့အတွေးတွေလို့မမြင်မဲနဲ့ဟာဒီပြောင်းလဲမှုကြီးကငါတို့အတွက်ငါတို့ရဲ့လုပ်ငန်း process တွေမြန်ဆန်လာမယ်ငါတို့ရဲ့ဝန်ထမ်းတွေရဲ့အရေးချင်းတွေတိုးတက်လာနိုင်တယ်ငါတို့ရဲ့စီးစည်းတွေကိုလည်းစနစ်ကျထိမ့်သိမ်းနိုင်တယ်ဆိုတဲ့အမြင်မျိုးရှိပြီးတော့ဒီချင်းကြီးကိုလက်ခံခဲ့မယ်ဆိုရင်လည်းကျွန်တော်တို့အခွင့်အရေးကောင်းတစ်ခုဖြစ်နိုင်တယ်ဆိုတော့ပြောတာဖြစ်တယ်။ပြီးနောက်တစ်ခုက relationship to and perception of time အချိန်ဒီပြောင်းလဲမှုတစ်ခုလုပ်ပြီဆိုရင်ကျွန်တော်တို့အချိန်တစ်ခုယူရတယ်ဒီအချိန်မှာကျွန်တော်တို့ဘယ်လိုမြင်တယ်လဲ presence orientation lies to list and quick reaction to changeပြောချင်တဲ့သဘောတရားကတော့ presence orientation ကျွန်တော်တို့ကပြောင်းလဲမှုတစ်ခုလုပ်ပြီးဆိုရင်စပြီးမိတ်ဆက်မှုတွေကျွန်တော်လုပ်တယ်။လုပ်တဲ့အချိန်မှာကျွန်တော်ဒီလိုမိတ်ဆက်မှုလုပ်တဲ့အချိန်မှာစနစ်ကျလုပ်ခဲ့မယ်ဆိုရင် to list to quick reaction to change ပြောင်းလဲဖို့အတွက်မြန်ဆန်မယ်လို့ပြောတာဖြစ်ပါတယ်။စနစ်ကျလုပ်ဖို့တော့တောင်းကျွန်တော်ပြောတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့က change ဆိုတဲ့နေရာမှာကျွန်တော်တို့ကဒါလေးတွေကိုကျွန်တော်သတိထားဖို့လိုအပ်တယ်။နောက်တစ်ခုကပြောင်းလဲမှုနဲ့ပတ်သက်ပြီးတော့အမျိုးအစားဘယ်နှခုရှိတယ်ကျွန်တော်ဒီမှာ၄ခုရှိတယ်။နော်ပထမတစ်ခုကတော့ planet ဆိုတာစနစ်ကျအစီအစဉ်တွေရွေးချယ်ပြီးတော့ပြောင်းလဲလိုက်တယ်ပြောင်းလဲမှု unplanned ပြောင်းပြန်ပေါ့ဗျအစီအစဉ်မကျစနစ်ကျဘာမှမလုပ်ထားဘဲနဲ့ပြောင်းလဲမှုပြီးနောက်က evolutionary เนาะကျွန်တော်တို့တစ်ခုခုကိုကျွန်တော်ပြန်ပြီးတော့ခြေနေတစ်ခုနဲ့ခြေနေတစ်ခုပြောင်းတာပေါ့ကျွန်တော်ကြောက်တမ်းမလို့လေindustrial revolution ဟုတ်တယ်မလား evolution เนาะစက်မှုတော်လှန်ရေးကာလပြောချင်တာကတော့ဒီလက်မှုကဏ္ဍနဲ့စက်မှုကဏ္ဍကိုပြောင်းအခြေတစ်ခုနဲ့အခြေတစ်ခုကိုပြောင်းနေတာကိုကျွန်တော်ပြောတာဖြစ်တယ်ပြီး revolutionary of frame break เนาะလုံးဝပေါင်းနေခဏလေးမရှိဘူးလုံးဝကိုကျွန်တော်အကုန်လုံးကိုတက်ချိုးရိုက်ချိုးလိုက်ပြီးတော့ပုံစံတကျသွားတယ်ဒီပြောင်းလဲမှုဆိုပြီးကျွန်တော်ရှိတယ်ဒီပြောင်းလဲမှု၄ခုကျွန်တော်သိထားဖို့လိုပါတယ်เนาะတော်တော်များတော့ plan change လုပ်ကြတာများတယ်ဗောလေစနစ်တကျအစီအစဉ်ရေးဆွဲပြောင်းလဲကြတယ်ထူးခြားတဲ့အစီအစဉ်ရေးဆွဲမှုပြောင်းလဲတာရှိတယ် evolution เนาะခြေတစ်ခုနဲ့ခြေတစ်ခုဖြစ်သွားအောင်เนาะ73နေရာနေကွန်ပျူတာသုံးသပ်လာအောင်ဟုတ်တယ်မလားဒီသဘောတရားလေးပေါ့ evolution တာခုနကရိုးသွားနေတဲ့ marketing ကနေ digital marketing ကိုကျွန်တော်ပြောင်းသွားတယ် evolution အဲ့ဒါမျိုးလို့ကျွန်တော်ပြောတာဖြစ်တယ်เนาะ okay အဲ့ဒါဆိုကျွန်တော်ဆက်ကြည့်ရအောင်ပါ 4 feet model or change เนาะပြောင်းလဲမှုအတွက် 4 feet model ပေါ့လေ 4 feet ဆိုတဲ့ model လေးကျွန်တော်ကြည့်နေဆိုရင်ကျွန်တော်တို့ရဲ့ခုနရှင်းမှာကျွန်တော်ပြောခဲ့တဲ့ကျွန်တော်တို့ပြောင်းလဲဖို့လိုအပ်နေပြီလို့ခေါ်တယ်ကျွန်တော်ဖိအားပေးနေတဲ့အချက်တွေရှိသလိုဒီပြောင်းလဲမှုကြီးကိုဘာလုပ်နေရလဲ against လုပ်နေတယ်အားလည်းကျွန်တော်ရှိတယ် resistant လုပ်နေတာဆိုကြပါစို့ဗျာကျွန်တော်အမြဲတမ်းဥပမာပေးတဲ့ဟာမျိုးတွေပေါ့ဘင်္ဂလီတရားပေါ့မျိုးသမီးတရားသူကပုံမှန်ကိုကျွန်တော်တို့ကရုပ်သမက်ရုပ်ကြကျွန်တော်မြန်မာဝတ်စုံတွေရောဝင်နေလို့သိရမှာဒါပေမဲ့သူခီးသွားရမယ်ခီးသွားတဲ့အချိန်မှာကျွန်တော်တို့ကသွားလာလွယ်ကူအောင်အထိုင်ထားလွယ်ကူအောင်အဆင်ပြေအောင်ကျွန်တော်တို့ဘောင်းရှင်ဝတ်ခိုင်းလိုက်တယ်ဆုံးချက်လေးဝတ်ခိုင်းလိုက်တယ်သူ့ဖိအားပေးနေတာကဒီခီးသွားချိန်မှာအဆင်ပြေဖို့အတွက်ချက်ဒါပေမဲ့သူဘာလုပ်မလဲ against လုပ်ဟာကျွန်တော်မဝတ်တတ်ဘူးကျွန်တော်မဝတ်တတ်ဘူးဒီဘောင်းကြီးကျွန်တော်ထားမဝတ်ဘူးဆိုပြီးတော့အဲ့နောက်ခုကြားထဲမှာကျွန်တော်ဗာဖြစ်နေလေဖိအားပေးနေအဲ့ကြားထဲမှာကျွန်တော်ဒီ chain ကိုစနစ်တကျဘာလို့အောင်ကျွန်တော် manage လုပ်တာကိုလုပ်တယ် leak လုပ်ဖို့လုပ်တယ်ဒါလေးကိုကျွန်တော်သိထားအောင်ပါပုံပြီး model စားထားတယ်ဖိအားနှစ်ခုရှိနိုင်တယ်ပြောင်းလဲဖို့ပေးနေတဲ့ဖိအားနဲ့ဒီပြောင်းလဲမှုလုပ်မယ်ဆိုကျွန်တော်ကြုံရနိုင်တယ် against အဲ့နှစ်ခုကိုကျွန်တော်က data စနစ်တကျကင်တွယ်နိုင်ဖို့တော့လိုရမယ်အမှကျွန်တော်တို့က chain မှာဆိုကျွန်တော်မဖြစ်မနေသိထားမယ် living model chain နော် Lewis လို့ခေါ်တဲ့ပညာရှင်ထွင်ခဲ့တဲ့ chain model လေးကျွန်တော်တို့ရှိပါတယ် unfreezing chain refreezing ဆိုတဲ့အနေထားသဘောတရားကတော့ကျွန်တော်တို့က
나를 내가 저런 병에 소용 기계로는 들어온 시대 때문에 봉사마자 밤마자 이게로는 구시 이 이게로는 그거 저런 가서 잡아 디바마 대본을 이루잖아요ကြောင်းရတော့မယ်ဒီကနေပြီးတော့တဲပုံရအောင်ကျွန်တော်ဘာလို့မလဲဆိုကျွန်တော်စဉ်းစားကြည့်ရအောင်ဘယ်လိုလုပ်လဲနှစ်ခုလုပ်ရတယ်ကျွန်တော်နော်ပထမတစ်ခုကဒီရေခဲတုံးကိုကျွန်တော်တို့စနစ်တကျကျွန်တော်စောင့်နေတူပြီးလွှတ်ရတယ်ထွေးပြီးတော့တဲပုံလုံးမလားဒါမှမဟုတ်ဒီရေခဲတုံးအေးဖြောပြီးတော့ခုနကအတဲပုံပုံစံကိုလည်းလောင်းထည့်မယ်ပြန်ပြီးအေးခဲလိုက်မယ်ဒါဆိုရင်ကျွန်တော်တဲပုံမရပါဘူးလားနှစ်ခုကျွန်တော်ဒါဒီဘောတရားအတွက်ပြောတာဖြစ်ပါတယ်နော် and free ဆိုတာကလေ convey the need for change ကြောင်းလဲဖို့လိုအပ်နေပြီဆိုတော့ကျွန်တော်ဒီကိုလိုအပ်တဲ့ prepare organization ကို organization ကိုပြောင်းလဲဖို့အတွက်စနစ်တကျပြင်ဆင်မှုတွေကျွန်တော်လုပ်ရတော့ခုနကကျွန်တော်ပြောလို့ and freezes အရေးပြောပြတယ်လုပ်ငန်းကြီးကကျွန်တော်ဟာဒီ organization ကပြောင်းဖို့လိုအပ်နေပြီပြောင်းသင့်နေပြီဒီပြောင်းသင့်နေတဲ့ဟာကိုကျွန်တော်ကအသိပေးမယ်ပြင်ဆင်မှုတွေလုပ်တာကို and freezes အချင်းလေးပြီးရင်ဒီကနေကျွန်တော်ဒီပြောင်းလိုက်မယ် change လုပ်လိုက်ဒီဘက်က will freeze အားလုံးလည်း provide နော် support and give time လိုအပ်တဲ့ထောက်ပံ့နေပြီးမယ်အချိန်တွေကျွန်တော်ပေးပြီးတော့ပြောင်းလဲမှုတွေလုပ်မယ်ဆိုတဲ့အနေအထားကိုကျွန်တော်ပြောတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်က change ဆိုတဲ့မှာဆိုရင်တော့ living model ဆိုတော့ကျွန်တော်အမြင်နဲ့ဒေတာပြီးတာကိုတော့လုပ်ရပါလိမ့်မယ်။ Okay ဒါဆိုကျွန်တော်ဆက်ပြီးလေ့လာကြည့်အောင် factor to consider one implementation change ပြောင်းလဲမှုတစ်ခုလုပ်တော့မယ်ဆိုရင်ပြောင်းလဲမှုကိုကျွန်တော်တို့အကောင့်ထဲပေါ်တော့မယ်ဆိုချက်သိစဉ်းစားရမယ်အချက်တွေကျွန်တော်ရှိပါတယ်။ဘာတွေလဲကျွန်တော်ကြည့်အောင်ပါ။ Numeric က the important of reorganizing and the need for change အရေးကြီးဆုံးကတော့ပြောင်းလဲမှုအတွက်အရေးကြီးဆုံးကတော့ recognizing ပြောင်းလဲဖို့လိုအပ်နေပြီဆိုတာကိုသိဖို့လိုတယ် recognize သိမှပြောအောင် importance of recognizing the need for change ငါတို့လုပ်ငန်းကြီးကတော့ပြောင်းလဲဖို့လိုအပ်နေပြီဆိုတော့သိဖို့သိရဒါအရင်ရေးချီးတယ်ပြောင်းလဲဖို့မလိုအပ်ဘဲနဲ့ပြောင်းလဲဆိုလို့စိတ်ကြီးဝင်နေကြတော့ပြောင်းရအောင်နော်မရနိုင်ဘူးလေဟုတ်တယ်ဒီသဘောတရားပြီးရင်နောက်တစ်ခုကဘာလဲဆိုတော့ preparing and motivating follower to implement this ဒီပြောင်းလဲမှုဖြစ်စဉ်ကြီးကိုအကောင့်ထဲပေါ်ဖို့အတွက်ကိုယ့်ရဲ့နောက်ဒီပြောင်းလဲမှုမှာလိုက်ပါမယ်သူတွေကိုစနစ်တကျပြင်ဆင်မှုတွေ motivation တွေကျွန်တော်လုပ်ပေးဖို့လိုအပ်လာတယ်။ပြီးရင်နောက်တစ်ခုကပြောင်းလဲမှုတစ်ခုလုပ်ပြီးဆိုရင်ကျွန်တော်တို့မလွဲမသာကြုံတွေ့ရမယ့်အချက်ကဘာလဲဆိုတော့ resistant ပြောင်းလဲမှုကိုလက်မခံတဲ့ resistant တွေကျွန်တော်ကြုံရမယ်ဆိုတာလည်းသိထားဖို့လိုအပ်တယ်။ပြီးရင်နောက်တစ်ခုက focus on people လူတွေပေါ်မှာအခြေခံဥတီဖို့လိုအပ်တယ် as this အနေနဲ့ the source for learning change ပြောင်းလဲဖို့အတွက်ပြီးနောက်တစ်ခုကလေ့လာသင်ယူဖို့အတွက်လူတွေကအဓိကဆိုတော့ကျွန်တော်သိဖို့ပစ္စည်းရုပ်ဝတ္ထုတွေကျွန်တော်အားလုံးပြောင်းလို့လွယ်တယ်ဘာမှမခက်ဘူးလို့ကျွန်တော်ရုပ်ဝတ္ထုဘာပြောလို့ကွန်ပလိန်းကလာမတော့ဘူးလေအဓိကလူတွေပဲလူတွေကိုကျွန်တော်အဓိက focus ထားဒီလူတွေကပြောင်းလဲဖို့အတွက်တကယ်ကိုဆန္ဒရှိရလားပြောင်းလဲခြင်းစိတ်ရှိရလားဆိုတာကိုကျွန်တော်တို့သိဖို့လိုအပ်တယ်ပြီးနောက်တစ်ခုကneed to support new behavior ပြုမှုအသစ်တွေလှုပ်ဆောင်မှုအသစ်တွေဒါတွေကိုကျွန်တော်တို့ support လုပ်ပြီးပြောချင်တာကတော့ပြောင်းလဲမှုတစ်ခုလုပ်ပြီးဆိုရင် behavior တစ်ခုချင်းအောင်ခုနကကျွန်တော်ပြောလို့ပဲမြန်မာဝတ်ဆောင်အမြဲတမ်းဝတ်နေတဲ့မျိုးသမီးပြောက်ကိုကျွန်တော်ဘောင်းမရှိဝတ်ခိုင်းလိုက်တယ် sport shop ဝတ်ခိုင်းလိုက်တယ်အဲ့တော့သူ့မှာဒီຢာနဲ့ပတ်သက်ပြီးတော့ behavior မရှိဘူး behavior အသစ်နဲ့ပတ်သက်ပြီးတော့လိုအပ်တဲ့ sport တွေကျွန်တော်ပေးရမယ်ပြီးရင်နောက်တစ်ခုက allowing them to take ဟုတ်เนาะဒါတွေကျွန်တော်တို့လှုပ်ဆောင်နိုင်ဖို့အတွက်ခွင့်ပြုပေးရမယ်ဒါလေးကကျွန်တော်ပါတယ်ဆိုတော့ chain တစ်ခုကိုအကောင့်နဲ့ပေါ်လို့မယ်ဆိုရင်သိထားရမယ်အချက်တွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခုနကကျွန်တော်ရှင်းမှာပြောခဲ့တဲ့ chain နဲ့ပတ်သက်ပြီးတော့ producer ကျွန်တော်ဘယ်နှခုရှိလဲဆိုတော့၄ခုရှိကျွန်တော်ပြောခဲ့တယ်ဒီမှာ plan chain ဆိုတာလေးကျွန်တော်ဒီမှာဆွေးနွေးသွားရအောင် process ဆို plan chain စနစ်တကျပြောင်းလဲမှုတစ်ခုလုပ်တော့မယ်ဆိုရင်ဒီမှာ process လေးတွေရှိတယ်အရင်ဆုံးလက်ရှိကျွန်တော်တို့ရှိနေတဲ့ current state လုံးဝမပြောင်းလဲသေးတဲ့ပြောင်းလဲဖို့လိုအပ်နေပြီဆိုတဲ့အဆင့်ဟုတ်လေ current state နဲ့အဲ့တော့နံပါတ်1ကျွန်တော်ဘာလုပ်ရမလဲပြောင်းလဲဖို့အတွက်လိုအပ်နေပြီဆိုတော့ကျွန်တော်သိရတော့မယ် recognize လုပ်ရတော့မယ်ငါတို့လုပ်ငန်းကြီးကပြောင်းလဲမှရတော့မယ်မပြောင်းလဲရင်ငါတို့လုပ်ငန်းကြီးကျန်နေတော့မယ်တိုင်မှတ်တရားကိုအတွက်တာဝါတော့မယ်ဆိုတဲ့ဟာမျိုးနံပါတ်2 develop idea for change ပြောင်းလဲဖို့အတွက်ဘာတွေလိုအပ်နေပြီလဲဆိုတဲ့ idea တွေကိုကျွန်တော်ဖော်ထုတ်ရတော့နော်စိတ်ကူးရဲ့အကြံဉာဏ်တွေပေါ့နံပါတ်3ပါလောက်အောင်လေဒီ idea တွေကိုကျွန်တော်လက်ခံဖို့လိုအပ်တယ် idea တွေကကျွန်တော်အများကြီးစဉ်းစားအောင်ဒီအများကြီးကိုကျွန်တော်လက်ခံမယ်ပြီးရင်နောက်တစ်ခုကဒီအများကြီးထဲကမှကျွန်တော်ကောင်းမွန်တဲ့တကယ်ကိုအဆင်ပြေနိုင်တဲ့ idea တစ်ခုကိုကျွန်တော်အကောင့်ထဲပေါ်မယ်ဒီလိုအကောင့်ထဲပေါ်တဲ့နေရာမှာလိုအပ်တဲ့ resources တွေကိုစနစ်တကျ allocate လုပ်နိုင်ရမယ် resources ခုနကဒီပြောင်းလဲမှုမှာလိုအပ်တဲ့ငွေ
လူအချိန်ဒါလို့စနစ်ကြကျွန်တော် allocation ကိုယ်ဝေးတုံချနိုင်ရမယ်ပြီးရင်ကိုယ့်ရဲ့ပြောင်းလဲမှုကို evaluation လုပ်ပြီးတော့နောက်ဆုံးမှာကိုလိုချင်တဲ့ desired state ကိုကျွန်တော်ရရှိလာမှာပဲဖြစ်ပါတယ်အဲဒါကြောင့်ကျွန်တော်ပြောင်းလဲမှုတစ်ခုလုပ်ပြီးဆိုရင်ဒီအဆင့်6ဆင့်နဲ့ကျွန်တော်လှုပ်ဆောင်တယ်လို့ကျွန်တော်ပြောတာဖြစ်တယ်ဒါကတော့ plan chain နဲ့ပတ်သက်ပြီးတော့နော် unplanned chain ကျွန်တော်တို့ကစနစ်တကျအစီအစဉ်တွေမရွေးဆွဲဘူးတခြားရေးစတဲ့အစီအစဉ်လည်းမရှိဘဲနဲ့ပြောင်းလဲမှုလုပ်တော့မယ်ဆိုရင်တော့တဲ့ဘာတွေနဲ့ကျွန်တော်တို့ကတွေ့ရမလဲဘာတွေနဲ့ရင်ဆိုင်ရမလဲဆိုတော့ဘာတွေသိရမလဲနံပါတ်1 avoid becoming too formal hierarchical inflexible နော် flexible မဖြစ်တာပြောချင်တာကတော့ပြုပြင်ပြောင်းလဲမှုမလွယ်ကူတာ in hierarchical နော် hierarchical ဆိုတာလုံးဝကျွန်တော်ဘုံအဆင့်ဆင့်သွားနေတာ formal တကြားကြီးသွားနေတာကိုလည်းကျွန်တော်ရှောင်ထားရမယ် unplanned change ဆိုတာပြောချင်တာကတော့ကျွန်တော်ကမသိမသာလေးပြောင်းလဲသွားအောင်စင်းတကြကြီးမဟုတ်ဘူးလေဘာလို့ဘာဖြစ်ဆိုတာချက်မသိမသာလေးကျွန်တော်တို့ပြောင်းလဲဖို့အတွက်စနစ်တူစနစ်ကြဖို့ပဲနဲ့မသိမသာလေးကျွန်တော်ပြောင်းလဲသွားတာလေးကျွန်တော်ပြောတာဖြစ်တယ်ပြီးရင်နောက်တစ်ခုက infuse control unpredictability and spontaneity infuse ကျွန်တော်ဘာလုပ်ရမလဲ infuse နော်ကျွန်တော်တုံးပုံစံသွင်းပေးရမယ် control and predictability နော်ကြိုတင်ခံမှန်းလို့မရနိုင်တဲ့အနေအထားတွေကိုကျွန်တော်တို့တေချာနားလေသွတ်သွင်းပေးထားဖို့လိုအပ်တယ်ပြီးရင်နောက်တစ်ခုက proactive in introduction to change ပြောင်းလဲမှုတစ်ခုလုပ်တော့မယ်ဆိုရင်လုံးဝတခြားစနစ်တကျကျွန်တော်ဖန်တီးယူထားမယ်ဆိုတော့ကျွန်တော်ပြောတာဖြစ်တယ်နော် proactive ကိုလိုချင်တဲ့အရာကိုဖြစ်ချင်တဲ့အရာကိုဖန်တီးထားဖို့တော့လိုအပ်တယ်ပြပြထားပြီးတော့လိုအပ်တယ်ပြီးရင်နောက်တစ်ခုကတော့ replace and rotate leader နော်ခေါင်းဆောင်တွေကိုလည်းပုံစံတစ်စမှာထားပဲနဲ့အမြဲတမ်း rotate နော်ဆိုတော့လက်ပတ်နေဖို့လိုအပ်တယ်ပြောင်းလဲနေဖို့လိုအပ်တယ်ပြီးရင်နောက်က experiment လေ့လာဆက်စပ်မှုတွေလိုအပ်တယ် with new idea method and process idea အသစ်တွေနည်းလမ်းအသစ်တွေ process အသစ်တွေနဲ့ပတ်သက်ပြီးတော့လည်းဒေတာလေ့လာဆန်းစစ်ထားဖို့တော့လိုအပ်ပါလိမ့်မယ်ဒါ plan chain ကိုကျွန်တော် unplan chain ပေါ့လေဆင်းရဲကြမလုပ်တဲ့ဟာတွေကိုကျွန်တော်မရှိတဲ့ plan တွေကိုကျွန်တော်စနစ်ကျရေးဆွဲပြောင်းလဲမှုမဟုတ်တဲ့ chain တွေကိုကျွန်တော်ရင်ဆိုင်ရမယ်ဆိုရင်ဒါတွေတည်ထားဖို့ formal ရမ်းကြတာတွေကိုကျွန်တော်ရှောင်ရှားရမယ်သူအလိုလျောက်ဖြစ်ပြလာနိုင်တယ်နော်ကြိုတင်ခံမှန်းလို့မရတဲ့အရာတွေနဲ့ပတ်သက်ပြီးတော့လည်းသိရှိနားလည်ဖို့တိုင်ပြောပြထားရမယ်ပြီးရင်ကိုလိုချင်တဲ့ရလတ်တွေကိုလည်းစနစ်တကျဖန်တီးထားရမယ်ပြီးနောက်တစ်ခုက leader တွေကိုအမြဲတမ်း rotate လုပ်နေရမယ် idea အသစ်တွေ method တွေကိုဆိုအမြဲတမ်းသိချာလေ့လာဆန်းစစ်မှုတွေလုပ်ဖို့လိုအပ်ပါတယ် okay ဒီနေ့ကတော့ကျွန်တော်ပါတယ်ဆိုတော့ chain နဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးခဲ့တာဖြစ်တဲ့ chain မျိုးစားတွေ chain မှာဘာကြောင့် chain ရတာလဲ post ပေးနေတဲ့အချက်တွေကိုကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်တယ်ကျန်တာတွေနောက်တစ်ပိုင်းမှာကျွန်တော်ဆွေးနွေးရအောင်ပါအားလုံးကိုကျေးဇူးတင်ပါတယ်ဗျ